မင်္ဂလာပါဒီဇင်ဘာလ4ရက်နေ့နနက်7:00နာရီအချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါရစေ။မြောင်မြို့နယ်ကိုပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကထိန်းချုပ်လိုက်ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ကပိုင်ဆိုင်တဲ့တမောနစီကိုလည်းဖမ်းဆီးသိမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ထီလင်းမြို့ရဲ့မြို့ဝင်ဂိတ်ကို YDF ထီလင်းကစိန်ပြောင်းဖြစ်ပြစ်ခတ်တိုက်ခိုက်လိုက်ပါတယ်။ဆားတဲ့သတင်းအကြောင်းအရာတွေကိုသတင်းတောက်ကျွန်တော်ထွန်းနှဝင်းကတင်ဆက်ပေးကြပါရစေ။ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တဲ့င်းကတော့စကိုင်းနိုင်ဒေသကြီးမြောင်မြို့နယ်ရဲ့မြို့ဝင်ထွက်အသီးသီးမှာဂိတ်များထားရှိပြီးတော့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDFON အဖွဲ့ကဥဆောင်ကစစ်ဆေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့ဒီဇင်ဘာ3ရက်နေ့ရက်စွဲဖြင့်တင်ထုတ်ပြန်ကြေညာလိုက်ပါတယ်။တင်ထုတ်ပြန်ချက်မှာဒီဇင်ဘာလ3ရက်နေ့မှာချင်းတွင်းမြင့်ကျောင်းကိုအုံပြုကမန္တလေးမှမုံရွာသို့တည်ယူပို့ဆောင်နေတဲ့အကြမ်းဖက်စစ်ကောင်စီပိုင်ဆိုင်တဲ့ရွှေဂျိုးပြူစီတင်းမောနဲ့ပြည်သူမတော်ကိုနှလုံးသားဂိတ်ကထိမ့်သိမ့်လိုက်ပြီးဖြစ်ကြောင်းကိုမြောင်မြွနဲ့ပြည်သူကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDFON ကလူမှုကွန်ရက်ဆောင်မြန်နိုင်ငံနဲ့တဆင့်အတိပေးထားပါသေးတယ်။မြောင်မြွရဲ့အဝင်ထွက်စစ်ဆင်မှုတွေပြုလုပ်ရမှာအကြမ်းဖက်စစ်ကောင်စီနဲ့ဆက်နွယ်ပတ်သက်နေတဲ့ထုတ်ကုန်ပစ္စည်းတွေကိုပြည်သူပိုင်ဖြစ်ထိမ့်သိမ့်သွားမှာဖြစ်ပြီးတော့ထိမ့်သိမ့်ပစ္စည်းတွေကိုပြည်သူကာကွယ်ရေးအသုံးစေးနဲ့မြွနဲ့သူမြွနဲ့သားတွေရဲ့အသုံးစေးအဖြစ်ခွဲဝေအသုံးစွဲသွားမှာဖြစ်တယ်လို့ဆိုပါတယ်။စစ်ဆေးမှုကိုငင်းဆန်နေပါကထိရောက်စွာအေးအေးယူဆောင်ရွက်မှုတွေလည်းပြုလုပ်သွားမှာဖြစ်တယ်လို့ကြေညာချက်တမှာဖော်ပြထားပါတယ်။မြို့အဝင်အထွက်ဂိတ်တွေရဲ့နာမည်တွေကတော့စကိုင်းဘက်ကလာတဲ့မြောင်မြို့ရဲ့အဝင်ဂိတ်ကိုနတ်မြင့်ဂိတ်၊မြောင်မြို့ရှေ့ဘက်ဂိတ်ကိုမင်းရခနဲ့စင်ရိုင်းဂိတ်၊မြောင်တောင်ပိုင်းကျွန်းတဲ့အရက်ကိုဘိုချားတစ်ဂိတ်၊မြောင်နောက်ချမ်းကုန်းမြေကိုချင်းသစ်မင်းဂိတ်နဲ့ချင်းတွင့်မြင့်ကျောင်းကိုနှလုံးကဂိတ်လို့အသီးသီးဂိတ်တွေစီစဉ်ချမှတ်ခဲ့ပြီးဖြစ်ကြောင်းကိုဖော်ပြထားပါသေးတယ်။ပြည်သူ့ကာကွယ်တပ်ဖွဲ့တွေကပြည်သူတွေကစစ်ကြေးကောက်ခံခြင်းလက်ပေးလက်ယူပြုလုပ်ခြင်းလုံးဝလုံးဝဆောင်ရွက်မှာမဟုတ်ကြောင်းနဲ့အကြမ်းဖက်စစ်ကောင်စီရဲ့ထုတ်ကုန်နဲ့စစ်တပ်အကျိုးဖြစ်ပွားမဲ့လမ်းကြောင်းမှန်သမျှကိုပိတ်ပင်သွားမှာဖြစ်တယ်လို့အတည်ပြုထားပါသေးတယ်။ဆလာဗီဒင်ဆက်ပေးခြင်းတဲ့တရင်ကတော့မကွေးတိုင်းဒေသကြီးထီလင်းမြို့တောင်ဘက်မြို့ဝင်ဂိတ်ကိုရမနေ့ညနေကစိန်ပြောင်းပြစ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသကာကွယ်တပ်တခုကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်။မြို့ဝင်ဂိတ်မှာအကြမ်းဖက်စစ်ကောင်စီတပ်လက်နက်ကိုင်များကရင်များတားဆီးစစ်ဆေးကပါရှိတဲ့ကုန်အမျိုးအစားပေါ်မူတည်ပြီးငွေကြေးတောင်းခံမှုများတရားမဝင်လုပ်လို့ရှိတာကြောင့်ဒီဇင်ဘာလ3ရက်နေ့ညနေ3နာရီအချိန်ကသတိပေးပြစ်ခတ်ခဲ့ခြင်းဖြစ်တယ်လို့ YDF ထီလင်းရဲ့ထုတ်ပြန်ကြေညာမှာပါရှိပါတယ်။အဆိုပါပြစ်ခတ်မှုကြောင့်ဂိတ်မှာလူထိခိုက်ဒေကျေမှုရှိနိုင်တယ်လို့ပါရှိတော့လဲအကြမ်းဖက်စစ်ကောင်စီဘက်ကတော့ထုတ်ပြန်ကြေညာခြင်းမရှိသေးပါဘူး။ကျွန်တော်တို့ကတော့ကွန်မြူစီမတင်လဲပေးနေရတာပဲခီးတွေတွေလည်းပေးနေရတာပဲမပေးရင်ဘာဖြစ်လဲဆိုတော့ကာသမားတွေအတွက်တော့မဖြစ်ဘူးခီးတွေတွေဒုက္ခရောက်မယ်အဲ့တွေအားလုံးကိုအောက်ကိုချခိုင်းမယ်ဖွင့်ခိုင်းမယ်တခုချင်းရှာမယ်ခီးတွေတွေကိုစိတ်နှောက်ယှက်ဖြစ်အောင်လုပ်မယ်ချိန်လင့်မယ်ဒီတော့ကားချိတ်မဲ့သူတွေအနေနဲ့ဒုက္ခရောက်တယ်လို့ခီးတွေရင်လိုင်းကားစရာတူကဆိုပါတယ်ပြစ်ခတ်ခံရတဲ့ဂိတ်မှာရဲကင်းရှိပြီးတော့အကြမ်းမဲ့စစ်ကောင်စီတပ်များနဲ့ရဲများလည်းရှိနေပြီးတော့ငွေကြေးကောက်ခံခြင်းများကိုရဲများကသာလှုပ်ဆောင်လို့ရှိတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ဒဝဲခရံတဲချောင်းမြို့နယ်အောက်တူကျေးရွာရဲ့အခြေခံပညာအလဲတန်းကျောင်းမှ CDN ပြုလုပ်ထားတဲ့ပညာရေးဝန်ထမ်းကိုဝင်ဆောင်မျိုးသမီးတူဟာ COVID-19 ရောဂါကူးစက်ခံခဲ့ရပြီးတော့အသက်သေဆုံးသွားခဲ့တယ်လို့တဲချောင်းမြို့နယ်ပညာရေးဘုတ်အဖွဲ့ယာယီရဲ့ထုတ်ပြန်ကြေညာမှာဖော်ပြထားပါတယ် COVID-19 ကူးစက်ခံထားရတဲ့ CDN ပညာရေးဝန်ထမ်းကိုဝင်းဆောင်ဒေါ်အေးအေးဝါဟာနိုဝင်ဘာလ28ရက်နေ့ကနေအိမ်မှာဆုံးဖြတ်သွားခဲ့တယ်လို့တရချောင်းမြို့နယ်ပညာရေးဘုတ်အဖွဲ့မှအဖွဲ့ဝင်တဦးကဆိုပါတယ်သူကကိုဝင်းဆောင် CDN သူရဲကောင်းပါကွဲလွန်ချိန်မှာ COVID-19 ရောဂါကူးစက်ခံခဲ့ရပြီးတော့နေအိမ်မှာပဲဆုံးသွားခဲ့တယ်လို့တရချောင်းမြို့နယ်ပညာရေးဘုတ်အဖွဲ့ယာယီရဲ့တာဝန်ရှိသူတဦးကဆိုပါတယ်နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ကတော့စကိုင်းတိုင်းဒေသကြီးကလေးမြို့ပင်မတပိတ်စစ်ကြောင်းဟာအကြမ်းဖက်ဆင်လာသိမ်းမှုစန့်ကျင်ရေးရပ်ပေါင်း300ပြည့်မြောက်တဲ့ဒီကနေ့ဒီဇင်ဘာလ4ရက်နေ့နက်နက်အာရုံဦးစောပိုင်းမှာအကြမ်းဖက်စစ်ကောင်တွေလုံမရှိကြောင်းကိုလမ်းလျှောက်ချီတဲ့ဆန္ဒပြခဲ့ကြပါတယ်ဆန္ဒပြဗီဒီယိုဖိုင်ကိုဖွင့်ပြပေးခြင်းပါတယ်ကလေးမြို့သူမြို့သားတွေညည်းရဲ့လားMom, Mom! Stand up, stand up!
ဟုတ်ကဲ့ပါဒီဇင်ဘာလ4ရက်နေ့နနက်7:00နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစည်းမဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးအန္တရာယ်ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်လက်ရှိဖြစ်ပေါ်နေတဲ့ COVID-19 ကရောဂါနဲ့ပတ်သက်ပြီးအထူးဂရုစိုက်ကြဖို့ကျွန်တော်တို့မြစည်းမဝိုင်းတော်သားများကတိုက်တွန်းလို့ဆိုခြင်းပါတယ်နောက်ထပ်ရရှိလာမယ့်သတင်းတွေအတူတူကျွန်တော်တို့ပြန်လည်ခဲ့ပါမယ်